จากกูกลืนไก่เลยเฮ้ยมีอะไรบ้างทุกวันเลยปีลิลิเนี่ยวันที่มันได้ทุกวันเลยปีลิลิตอนนี้เราไปสู้ยามากว่าอีนะโมฟิลเลนไม่เนี่ยสู้ยามเนี่ยสู้ยามาตีเลยทุกเรื่องฟิลเลนฟิลเลนยังยังยังเปล่าก็เอามาเลยแล้วว่าจะเกะมันมาเองเนาะอาตงคงใส่ไปอาตงใส่ทุกเรื่องดูยักษ์ไปยักษ์ประมาณตรงมีมวยเลยใช่ไหมตีเทนี่ยักษ์เด็ดสาวยักษ์เด็ดทุกเรื่องใช่ไหมจันโอริโอช่วยช่วยนี่มาสุดเลยไล่ไปยักษ์ไปเนี่ยปูเลยนักวยเสดนาวะปูเลยอะลูทัวร์อาร์ยเนี่ยทัวร์ช่วยจ้าออกมาสู้โอเรียวโอเรียนทัวร์ทัวร์ไปดูนี่แหละทัวร์คุยจะดอดิเอ็นเอาจะดอดอ่ะกูยังเบียวระดับว่ะแกเนาะสอเล่ไม่ใจแม่นิวยังเบียวระดับใส่ท้ายังเก่าเนี่ยกูยังกูสอเล่ไม่ใจโหโดยยี่ใจเด็ดอัดได้เลยยังเนี่ยว่ะอ่ะยันน่ะว่าบอกว่าตะแกนบอกว่ายันน่ะวันนี้จนเนี่ยตีอ่ะจ้ะพี่ตูเมนูนี้ไม่ผิดขึ้นตูโหปโยขึ้นมาวินพี่แล้วมาไม่เปลี่ยนไงเนี่ยโหชิคิกกระเดียตูมันเดลีมาနေกระเดียเราว่าตะจำมาส่วนมันเดดีมาตะจำมันเดมามันเดลีมาทิ้งตัวสู่ในคามาบุยรุเนี่ยซาตุยอ่ะตูญีมาเนี่ยเอาซะลงหมดไอ้มาเนี่ยซาตุยอ่ะตูเนี่ยตีอ่ะแค่นะนาวไปญามาคณะอัศเสร็จเป็ดตัวได้เฉยมาเปลี่ยนตุยเฉยมาตูเมนูนี้ลงมาผิดตัวเองอือกูอยากเราไปร้องซาตุยอ่ะเออไอ้ตัวเนาะจริงๆอ่ะเพราะฉะนั้นตัวซัดตุ่ยเลยตัวให้ฉันซัดตุ่ยไอ้ไอ้มันซัดตุ่ยอ่ะตุ่ยอ่ะชอบเหรอยอกจ้าปิดตาวะมันเหล่าเลยชิเสียแล้วไม่กลัวยอกจ้าปิดตาแล้วยกหยิบตัวเนาะตัวนี้ผีไม่ยาสิเราต้านทานอ่ะตัวนี้มันไม่เนี่ยเลยอ๋อ sorry sorry ตัวบ่ยังกลัวเนี่ยสึกท่ายังกลัวเนี่ยน้องว่านี่ตะเกะตะเกะมาหน้าดิบายเนาะชื่อไอ้น้องว่าไม่ชื่ออูยังมั้ยยังมั้ยใส่ท่าเรายังใจมามาไม่ชื่อใส่ท่าเรายังใจเลยตาเว้ยลูเว้ยลูไม่ใจรู้มาได้อ่ะชื่อใช่ป่ะชื่อตัวตะจำมาชิ้นนี้สวยชิ้นนี้สวยจ้าแม่เนี่ยก็บูเนี่ยจนเนี่ยซ่าตุ่ยอ่ะโหซ่าพี่ย้ายกุ้ยมาซ่าส่งนะโหอ่ะนี่สเน่ทะชินเนาะสเน่เนี่ยใส่ๆอ๋อเออๆๆอายุปုံเนี่ยอายุปုံเนี่ยมาไอ้มาจนบะโก้มาตัวเนี่ยไอ้มาซ่าอีแล้วจนกุ้ยลาอะกูกุญจองโอเคๆๆได้ย้ายกุ้ยเลยအဲ့လိုရှိရပေါ့လာကူညီပေါင်းတယ်တနာပါတယ်သူ2ရက်လောက်ကျွန်တော်တို့လိုက်ရိုက်ပေးလေရ2ရက်လောက်ဟုတ်တယ်နော်အဲ့တော့ကိုတင်ရနေပြီးတော့အဲ့တချင်းရိုက်ဖို့ခေါ်တာအဲ့ဒရိုက်တာတွေအဆိုတော်တွေဘယ်သူလည်းမသိဘူးလုံးဝဟိုအယိုးတယ်လေးပေါ့နော်မန်လေးကမန်လေးကရမ်းလာတဲ့ကောင်မလေးတယောက်ဆိုတော့ तू ကလည်းသိမလားရမ်းလာညီမရယ်တယောက်ဆောင်လောက်တယ်တယောက်ဆောင်လောက်ဆိုဗျာ तू ပဲမြေအောင်မြောက်ပေးလိုက်တာအဲ့တချင်းနဲ့အမစားတွေ့တော့မန်လေးမှာစားတွေ့တော့ဘိုက်ပူပူနဲ့အဲ့လိုလုံးလုံးလေးပေါ့နော်ဒီကောင်လေးဘာလေးလဲပေါ့ဟုတ်တော့နင်ဒီလိုဘိုက်ပူပူဖက်တီးလေးကမင်းသမီးဖြစ်တာလားဆိုတော့ဟုတ်တယ်ကိုကြီးရနောက်ပြန်တွေ့ကြသူဝိတီဘိုက်ချာစားရပါသူအစားရပါသူတိတ်မစားတော့အခုကသူထမင်းနဲ့တော်တော်စားတယ်ခိုးပြီးကသူအိမ်တွက်တွေကသုံးပူတယ်လူတွေမြင်မှရုပ်ပြမှာဆိုစားရပြထည့်လာတယ်အဲ့လိုမဟုတ်ဘိုးရဟိုသူကချစ်ဖို့ကောင်းတာตู่จ๋าชอบเลยเนี่ยล่ะเลยหมอตะเมียตะมีล่ะล่ะตะเซ็งๆจี้เลยล่ะเลยหมอจี้ๆกูอซาปลายล่ะกว่าทีล่ะตลอดเมียเลยเปล่าอซาปลายไม่ใช่ล่ะรู้ตัวบ่ล่ะอ้าวบ่มาไม่เปลี่ยนได้จี้ขาจี้ไล่ตะเยหลุมสุบแย่ด่าดูတော့ยังเป็นว่ะล่ะเย็นเนาะไม่ชากูတော့กูน่ะล่ะกูล่ะอะหลุเลยไม่ทันพี่บ่าวตะเกร้อว่าละเป็นน่ะน่ะไม่ใส่หรอกล่ะไม่ล่ะล่ะเลยสัวแท้ดิကျွန်တော်ကချစ်စရာကောင်းစေချင်တယ်။ဘာလို့ချစ်စရာကောင်းတာရေရှည်ခန့်တယ်။လှတာလို့ချောတာလို့ဆိုတော့အသက်ကြီးလာရင်အိုမင်းလာရင်ဒါပျက်စီးမဲ့သဘောတရားတွေဆိုတော့အများချစ်စရာကောင်းနေဘူးလေလို့။အားကြောင့်ကျွန်တော်လည်းပတ်သက်တဲ့ညီမလေးကိုအများချစ်စရာကောင်းအောင်ပဲနေခိုင်းတယ်။ဟုတ်ပါတယ်။အဲယောက်ျားလေးတွေကြောင့်အသက်ကြီးလာရင်ပိုချောလာလေပဲ။လေရောပါ။အပ္ပချောလာလို့ပြည်တယ်။ကိုတိုင်ရမချောပါဘူး။တိုင်ကကြည့်နေတော့ဟောကြည့်နေတော့။အော်ရောနေရရုပ်တွေပြက်ကုန်ပြီ။所以都ยังยังจีโลไม่เอาญาณน่ะไอ้โหลตูกั่วเสียเปลี่ยนน่ะတော့လေยังจีอ่ะไอ้โหลยั่วกว่าแมกเกจเซอร์โนคองนี่ไปเปลี่ยนตัวมาซุโลกูตะย่าน่ะไม่ชอบอดีกอ่ะวะเนาะด่าพวกมึงนี่เปียๆดิโตตะมี้โจ้จ้าด่าล่าเลยมาป่าเลยกูตะงโนจ้าโหช้อเลยล่าเลยมาวะไอ้โหลมึงซ้วยซ่าหมูแล้วไต่တော့ไม่ရှိอูวะだแมะโหเนี่ยงาไม่ค่อยไม่ก้าวတော့ใส่ท่ายังก้าวเนี่ยยังผ่ออยู่เนี่ยยังโหใส่ชิ้นมียังจู้ซ่าอ่ะด้วยอะล่ะเลียตู้อ่ะอลาเนี่ยอ่ะตู้กูเซ็นนี่บ่ามาเอาผิดมะล่ะเนี่ยโอ้บ่าโอ้ตะหลอกนำแม่จี้อ่ะเกษาเนาะใส่ซู้ใส่ก้าวดาไม่ใช่ไม่ใช่ไม่ใช่แล้วเราไม่จมอยู่ยันแล้วตะคาก็ไม่ผิดหรอกตะคู้สู้
ဟိုမမြင်မတော်ရှိရင်တော့ပြောတာပေါ့နော်လက်ခံပါလေသူဒါပေမဲ့လို့ပြောတဲ့စီကိုမရောက်ဘူးမတွေ့ဘူးတော်လည်းတွေ့မခံဘူးတွေ့လို့ရှိရင်သူ့မြင်မတော်ရိုက်စူမှာပြောမှဆိုလို့အတွေ့ကိုမခံဘူးအဲ့တော့သူနောက်ကိုနေကြမှာဘာရန်ပြစ်ဆက်မှာကြောက်မှမရှိအဲ့လိုမဟုတ်အရင်နေမိကက်တွေပူရဲကုန်ပြီဖြည်းဖြည်းရဲများဖြည်းဖြည်းအဲ့လိုပါပဲမောင်နှမတွေဆိုတာပြောပြောပါမင်းမင်းအလှူပါပဲပြန်ကိုပြောင်းလေအဲ့လိုပါပဲဟိုအကောင့်မအခြေရဝင်လိုက်ထွက်လိုက်ဖြစ်နေတယ်လို့ပြောတယ်အခြေရလားဟောကိုတိန်လားကိုတိန်ရတော့လေကိုတိန်ဟိုတေရောဘိုးတို့အမြင်ကတော့စွန်မာလည်းမဟုတ်တော့ဘူးကြိုက်မှလူလည်းရှိမှလည်းမဟုတ်ဘူးသူ့မှလည်းကြိုက်မှမဟုတ်ဘူးရှိပါလေမရှိပါဘူးကြိုက်တယ်လို့ရှိတယ်နောက်ကားရတာတယောက်ပြီးတယောက်ကြော်တက်သွားကြသူကတော့ပြစ်ပြစ်လာမှာမဟုတ်ဘူးဟုတ်ပါဘူးစင်မောဘွားရ forever fa ပဲသူကစင်မောဖြစ်သွားနာမည်ဟိုကတကယ်ဟိုစိတ်ထားအရန်ကောင်းတဲ့ဟိုအကိုကြီးပါလို့เนาะတကယ်ဟိုတကယ်ကောင်းမွန်တဲ့မျိုးသမီးကောင်းတဲ့ဟုတ်တယ်အများအားဖြင့်တွေ့စေချင်တာညီမတွေကတော့တွေ့လိုက်စိတ်ထားအရန်ကောင်းတဲ့အကိုကြီးပါအကိုကြီးပါဆိုတော့အကုံတော့အော်စိတ်ထားကောင်းတဲ့အကိုကြီးဆိုပြအကိုလိုပဲခင်ကြမင်းကြောဘာသူမှလာမကြိုက်တော့အဓိကပြဿနာအဲ့ဒါပဲအပြောဆိုရင်မတက်ဘူးငယ်လေးချင်းပြီးတော့ဟုတ်မဟုတ်လေကိုကြီးအခြေရလေးနဲ့ပတ်သက်ရောအမြင်လေးကြကြရပါဘူးကိုကြီးအခြေရလေးအေးစေးပါပဲအေးစေးပါတော့အဲ့လိုအရင်ကအနေတိုင်းတိုသိတ်တယ်အဲ့လိုတော့အဲ့လိုနေတက်တယ်ဘိုးရင်နဲ့စားတိခဲ့ရဘိုးကြီးအဲ့လိုမျိုးဟိုရေးသားချုပ်တယ်ပါဘူးလဲမကြောက်ဘူးသူကလိုမျိုးဟိုလိုမျိုးဒီလိုမျိုးအတန်တွေပါလဲသူထွက်လို့မရှိဘူးအဓိကသူပြဿနာအကိုတွေရှူတင်ရှိလို့ခေါ်ရင်မလာပဲအေးအေးနေရတခုပဲအာကျွန်တော်ဆိုတစ်ခေါက်တော့တော့ရောက်တယ်ကျွန်တော်တချင်းရိုက်ဖို့ဆိုတာသူ့ကိုချိန်ပြီးတော့မှမနှက်ဖက်လို့ရိုက်မဲ့ဟောဒီနေ့ကျောင်းကိုကြီးကသမီးမအားတော့ဘူးလေဆိုတာရာဆိုနေမရနေညမလှုပ်လိုက်တော့လို့ဆိုပြီးတော့အဲ့တော့တကယ်ကိုတကယ်ကိုနောက်နေ့ရှူတင်ကြောင်းလေးရောသူညမလေးကိုညမလေးလို့မာကြီးရောဆိုမာကြီးအိမ်မှာအိမ်နေတဲ့ကိုကြီးလေဆိုချင်ပါရှမ်းစင်မကောင်းရတော့တကယ်တကယ်ကိုရှူတင်ရှိရပါအဲ့ကိစ္စတော့ကိုကိုတကယ်တောင်းမှန်အဲ့တော့ရှူတင်ရှိရကွာအဲ့နဲ့ကိုကိုအားနာနာနဲ့ cancel လုပ်လိုက်ရတယ်တော့နှစ်ရှိမမေ့သေးဘူးပြီးတော့နောက်နေ့အဲ့ရှူတင်လည်းပျောက်သွားရောအဲ့နဲ့အိမ်မှာစိတ်ညစ်ပြီးငိုးနေတာတကယ်တော့အားကြောင့်မလို့ပါဒါဒါမှနောက်တော့ကိုသိန်းလေးရဲ့စိုးရဲ့တချင်းတွေအများကြီးရိုက်ချင်ပါသေးရဲ့ခေါ်ရိုက်ပါအောင် MTV မှာတရုပ်ဆောင်မှုခြင်းနဲ့အချစ်ခံနေလေချစ်ကြမယ်ရိုးမယ်အဲ့လိုပါပဲပြိတ္တကြီးလေအကိုကိုအများကြီးအားပေးပါအကိုတချင်းလေးလည်းအများကြီးအားပေးပါအကိုကအရန်ပျော်တတ်တယ်အရန်စိတ်ထားကောင်းတဲ့အတွက်အကိုဒီထက်ပို့ပြီးအောင်မြင်တဲ့အမှုပညာရှင်ဖြစ်အများကြီးမြင်ချင်ပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ညီမလေးလည်းနောက်ထပ်ရွေးရှင်ကားတွေအကားတွေအများကြီးရိုက်ပြီးတော့အကယ်ဒမီရန်နာဖို့အများဆုံးဖြစ်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကျွန်တော်နှစ်ယောက်ကိုအခုကြည့်နေတဲ့ MC ကကြည့်တဲ့ပရိသတ်တွေရောနောက်ပြီးတော့ကျွန်တော်နှစ်ယောက်ကိုအပြင်မှာတိလို့ပဲဖြစ်ဖြစ်မတိလို့ပဲနောက်အစ်စ်ထပ်မှတိုးပွားလာမယ့်ပရိသတ်တွေအားလုံးကျမ်းမှချမ်းသာပါစေလို့ဆုတောင်းပေးပါတယ်ဗျာဟုတ်ကဲ့ပါကျေးဇူးပါ